ဆရာတို့အရင်ဘက်ကသင်ပေးတဲ့သင်ခန်းစာတွေထဲမှာပူအက်နဲ့ပူတောင်းပါဝင်သင်ခန်းစာတွေထဲမှာ if ကိုထည့်ပြီးတော့သုံးပြထားတာရှိပါတယ် if ကဆရာတို့လိုချင်တဲ့ ပရိုဂျက်စင်းအနေနဲ့ဆရာတို့ကပေါင်းလို့မြောက်စားလဲတကယ်တော့တည်နေပါပြီနောက်တစ်ခုကကြီးလားငယ်လားတူလားမတူဘူးလားအန်အော်နော့ဆိုတဲ့ကောင်းလေးဖြစ်ပါတယ်အခုဒီမှာဆရာတို့ကြီးလားငယ်လားတူလားမတူဘူးလားအန်အော်နော့ဆိုတဲ့ဟာတွေကိုဒီသင်ခန်းစာမှာတော်တော်လေးကိုပြေဆုံးအောင်သင်ပေးဖို့ကြိုးစားသွားပါမယ် ตัวก็ทรูဖြစ်ပါတယ်if ရဲ့ခွင်းထဲမှာစစ်ဆေးချက်ဒီမှန်နေဆိုရင်ทรูဖြစ်တယ်ဆိုရင်ဒီခွင်းကိုအလုပ်လုပ်ပါမယ်မှားတယ်ဆိုရင်ကြော်သွားပါမယ်ဒါဒီ if ရဲ့သဘောတဘာဝဖြစ်ပါတယ် ခွဲထွက်သွားတာဖြစ်ပါတယ်အဲ့တော့ပုံမှန်ကြည့်မယ်ဆိုရင်ဆရာတို့ဒီ if statement ဒီသူ့ကိုစစ်ဆေးတဲ့စစ်ဆေးချက်မှန်လို့ရှိရင် body ဖြစ်တဲ့ခွင်းထဲက function ဟိုခွင်းထဲက instruction တွေကိုအလုပ်လုပ်မှာဖြစ်ပါတယ်တကယ်လို့အဲ့ဒီစစ်ဆေးတဲ့ expression ခွင်းထဲကကောင် if ခွင်းထဲကကောင်မှားသွားလို့ရှိရင်ဒီတွန့်ခွင်းထဲကကောင်တွေအလုပ်မလုပ်တော့ဘဲနဲ့ body ကိုကြော်သွားပြီးတော့ထွက်သွားမှာဖြစ်ပါတယ် ဒါဆရာတို့ flow chart နဲ့ပြတာဖြစ်ပါတယ် flow chart ဆိုတာကတော့ဆရာတို့ဘာလုပ်မယ်ဆိုတာကိုမြင်သာအောင်လို့ block တင်ကြတာရင်းနဲ့ပြတာဖြစ်ပါတယ် ဒီစနစ်မကင်းပုံ block တင်ကြတာဒီစစ်ဆေးချက်ကိုပြောတာဖြစ်ပါတယ်ဟိုဒီမှာဆိုရင်ဆရာတို့အဲဒီမှာ if ထဲက 0 ဖြစ်ရလား 1 ဖြစ်ရလားစတဲ့စစ်ဆေးချက်ကဆရာတို့ဒီစနစ်မကင်းတုံးတွေကစစ်ဆေးတဲ့အချက်ဖြစ်ပါတယ်စစ်ဆေးတဲ့အချက်ဖြစ်ပါတယ် ဒီမှာ body of if ဆိုတာကတော့ဒီတွန့်ဝင်းထဲက ကိုလုံးစီခြင်းတဲ့အချက်တွေဒီအဲ့ဒါ body of if ပဲဖြစ်ပါတယ်အဲ့တော့ဆရာတို့ဆုံးဖြတ်ချက်တွေချတဲ့အချိန်မှာဘာဖြစ်ရင်ဘာလုပ်မယ်ဆိုတဲ့ဆုံးဖြတ်ချက်တွေချဖို့အတွက် နှစ်ခုတည်းကတစ်ခုကိုရွေးရတဲ့အခြေအနေမျိုးနဲ့ကြုံရတတ်ပါတယ်အဲ့တော့အခုဒီအခြေအနေမှာဆိုလဲနှစ်ခုတည်းကတစ်ခုကိုရွေးရတာပါ 0 လား 1 လားဆိုတာကိုရွေးရတာပါအဲ့တော့ 0 လား 1 လားရွေးတဲ့ case မှာဒီလိုမျိုးနှစ်ခါမရေးဘဲနဲ့ဆရာတို့ဘယ်လိုရေးလို့ရလဲဆိုတော့တစ်ခါပဲစစ်ပြီးတော့ဒါဖြစ်ရင်တော့ဒါလုပ်မယ်မဟုတ်တာနဲ့တခြားဟာပြုလုပ်မယ်ဆိုပြီးတော့ရေးလို့ရပါတယ်အဲ့လိုရေးနေကို if else လို့ခေါ်ပါတယ်အဲ့တော့ဒီအင်္ဂလိပ်စာမှာတော့ if ဆိုတာအကယ်၍သာဒီတိုင်းဖြစ်ခဲ့လို့ရှိရင် 0 နဲ့ညီခဲ့လို့ရှိရင်ဒီလုပ်လို့မယ်မဟုတ်ဘူးဆိုရင် s တကယ်လို့မဟုတ်ဘူးဆိုရင်အဲတခြားအလုပ်ကိုဆောင်ရွက်မှာဖြစ်ပါတယ်ဒါကြတော့နှစ်ခုတည်းကတစ်ခု choice လုပ်တဲ့ပုံစံမျိုးမှာသူ့ကိုအသုံးပြုတင်ပါတယ်ဒီ block diagram မှာဆိုလို့ရှိရင်ဆရာတို့ if s ရဲ့ပုံစံကို flow chart နဲ့ပြထားတာဖြစ်ပါတယ် တကယ်လို့ဒီစနစ်မကင်းတုံးတွေကသူစစ်ဆေးရမယ့်ချက်မှန်တယ်ဆိုရင် if block ကြီးကိုအလုပ်လုပ်မယ်မှားတာနဲ့သူကဒီ s ကဒီဘက်က instruction တွေကိုအလုပ်လုပ်မှာဖြစ်ပါတယ်အဲ့တော့မှန်ရင်ဒီလိုလုပ်မယ်မှားရင်တကယ်တော့ဒီဘက်မှာ instruction ရှိရမှာဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှင် if s မှာဒီဘက်မှာ body of s ထပ်ပြီးတော့တိုးလာပါတယ်မှန်ရင် body of if ကိုအလုပ်လုပ်မယ် mine body of s ဆိုလိုချင်တာ if ကွင်းထဲကောင်ကို if pan အလုပ်လုပ်မယ် မှားရင် s ကွင်းထဲကောင်ကို အလုပ်လုပ်မယ် ဒီနည်းနဲ့ ဒီ if s ကိုသုံးရတာဖြစ်ပါတယ် နှစ်ခုတည်းကတစ်ခု မလုပ်မလဲ ယူရတဲ့အချိန်မှာ ဒီမှာ စစ်ဆေးချက်တစ်ခုနဲ့ ဆရာတို့ကအလုပ်လုပ်တာဖြစ်ပါတယ် အဲ့တော့တစ်ခုတည်းပို့ပြီးတော့စစ်ဆေးရတဲ့အခြေအနေမျိုးတွေရှိတယ်ပါလေ 1 ဖြစ်ရင်မလုပ်မယ် 2 ဖြစ်ရင်မလုပ်မယ် 3 ဖြစ်ရင်မလုပ်မယ် စသဖြင့် စစ်ဆေးရမယ့်ချက်တွေအများကြီးရှိတယ်ဆိုလို့ရှိရင်ဆရာတို့က if တွေအများကြီးတန်းစီပြီးတော့ရေးလို့ရပါတယ်
Diamond Pobido Tio de Pobio Smajare Geniaro. If, as if, asurebulene, geni pibar. Bagua wale soro. If segu jita lushin. I segu longu, sisia ma pibare. As if, as ne jin. The kumma dwine, janari umasido bene, jodama pibare. The coat loloda, bumbian dwama pibare. Iro, t broad diagram jiba. Timazo in pramado, sisija the coot savame, pramado if g savalime. Eddie if man was in body or if go a little bit carry 12 on my chibari, Jane as if you, Malodo Bow. A dama man usuroma, dudia as if go sip by me, do my inesalum lodo, do a body you a little bit 12 on my chibari. Do money roma, no son city, do my chibari, the kuma man was in, Saro Estega gong, a little bit of program, be doma chibari. Uma solution, Tima to ga ega pide chidla alo city. Man years away, a or the cool door be door, broken be one map shed. The girl, mamma Uzuroma, the essay go tell be your same map your body. At the gong man lay a lomelo do bow. I gone the alo mado visuroma, esco, a loma pier body. I know, did they got a myi at the cool, you evil solution, as if, esco, don't yabba. The esca, if as lower, tell a yare, matele yare. Dari alum, mamma, eh, palo chines, red ching jain, esco teme, Dari alum, vesimesuin, estesia, maluau. Dadi, siaro di, branchima, so much at the chabu duet, senza ni di pibare, Takuresuin, if go tome, Nakusuin, if esco tome, a mi idea to cool jimesuin, as if, esco tome. As if ma, esne, if ne jare ma, space pavare. Allow the dare solution. D. Cecilia Chetty, who Saru Tonu Yava. Hello, Cecilia Chema, Saru, Operitari, Shibare, Eddie Operitari, a Jango, Shema, Saru, Tinganda, the Kuni in it, a Dili Piantima Ome. A good old Tinganda Leo, Clowne, Sontalibame, Alamu, Chidu Timare.